Hello အားလုံးပဲမင်္ဂလာပါ United Shoe ကနေကြိုဆိုပါတယ်ဆိုတော့ဒါကတော့နီးပြပြတဲ့ Everton ကလွန်ခဲ့တဲ့နိုင်ဝဲလောက်ကလှုပ်သွားတဲ့အဲကာရာဘောင်းဖလားစီမီဖိုင်နဲ့ဒုတိယကြုတ်ပွဲစဉ်ဖြစ်တဲ့ဘောနော Nottingham Forest နဲ့ပွဲစဉ်တွေတတင်းစာရှင်းလင်းပွဲပါအဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေတော်တော်များများပါတယ်ဆိုတော့ဒီနေ့က Transfer Deadline Day ဆိုတဲ့အခါကျတော့ဒီအသင်းတွေကလည်း Nottingham Forest တို့အများကြီးစိတ်ဝင်စားဖို့မရှိတဲ့အနေအထားမှာကျွန်တော်အပြောင်းအရွှေ့အကြောင်းတွေကိုကျွန်တော်တင်ဆက်ပေးနေတယ်ပေါ့ဒါပေမဲ့ဒီထဲမှာမဟုတ်ဘူး Okay လောလောဆယ်မှာရသည်များတရင်တွေအကုန်လုံးကိုကျွန်တော်ဗီဒီယိုဒီမှာတင်ပေးထားတယ်ဆိုတော့ဒီထဲမှာတော့ Everton ရဲ့အခြေအနေတွေကစားမသိခေါ်ဖို့ရှိတာဘာညာတွေမိထားတယ်ပေါ့ဗျာဆိုတော့ညီဒီနေ့ကကျွန်တော်စီစဉ်ထားတာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ Transfer က Deadline Day ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့စံတော်ချိန်နဲ့ဆိုလို့ချင်းမနက်၄နာရီပေါ့နော်အဲ့ဒီမနက်၄နာရီအထိကိုကျွန်တော်က Transfer Deadline Day မပြီးမချင်းမပိတ်မချင်း Transfer မပိတ်မချင်းကျွန်တော် Live လုပ်ဖို့စီစဉ်ထားတယ်ဒါပေမဲ့ဒါညီကူတို့အတွက်ကျတော့အဆင်မပြေနိုင်ဘူးကျွန်တော်ကတော့ထိုင်နေုံပဲထိုင်ပြီးတော့နော်ဒီနေ့နေ့ကြည့်ပြီးပြောနေုံပဲနော်၄၅6 9နာရီ7နာရီ9နာရီလောက်ကျွန်တော်ထိုင်ရမှာတည်ရမလားเนาะထိုင်နိုင်တဲ့ကိစ္စမရှိဘူးတရက်တလီကတော့ဒါပေမဲ့ညီကလေးကအင်တာနက်ဗီဒီယိုဘိုင်းနဲ့ကြည့်ရတာဗျာဟုတ်တယ်မလားဆိုတော့အခါကျတော့ကျွန်တော်တို့တော်တော်များများကအဲ့လိုဆိုတော့ကျွန်တော် live မလုပ်တော့ live မလုပ်ပြီးမဲ့ညီကလေးဘာလို့လို့ရလဲဆိုတဲ့အခါကျတော့ YouTube channel ကျွန်တော် United Show YouTube channel မှာသွားပြီးတော့ကျွန်တော်တို့ဒါ community ဒီဘာမှ shorts တည်ရမလားဗီဒီယိုအတူလေးကြီးဗျာကျွန်တော်တို့ TikTok လိုပဲ TikTok လိုတွေပဲတည်ရမလားဒီဗီဒီယိုအတူလေးကြီးလေတည်ရမလားညီကလေးကြည့်လို့ရတဲ့ဟာလေးတွေအဲ့ဒီမှာကျွန်တော်တက်လာသည်များတင်းတိုင်းကိုသူက59စက္ကန့်အောက်ပဲတင်ရတာဆိုတော့10မိနစ်မပြည့်ဘူးပေါ့အဲ့ဒီလိုမျိုးအဲ့ဒီဗီဒီယိုဘာမှကျွန်တော်အကုန်ညီမေးသွားမယ်ဆိုတော့အကယ်လို့နော်ဘလို့သွားမလဲဆိုတာမသိဘူးဆိုလို့ချင်းညီကလေးအနေနဲ့ YouTube channel ကိုဝင်လိုက် YouTube channel ကိုဝင်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒါပေါ့နော်ဒီ YouTube channel home ကိုသွားလိုက်တဲ့အခါကျတော့ရင်ကျွန်တော်တို့ဒါပေါ့နော်ဒါတွေ့နေမယ်ညီကလေးနော် home တို့ video တို့ short တို့ live တို့ playlist တို့ community channels about ဆိုပြီးတော့ရှိနေမယ်အဲ့ဒီမှာ short ဆိုပြီးတော့ video အတူလေးတွေပေါ့နော်ကျွန်တော်ကြည့်လို့ရတဲ့ဟာရှိတယ်အဲ့ဒီမှာကျွန်တော်တက်သည်များတင်နေကျွန်တော်အကုန်လုံးကိုကျွန်တော်တင်ပေးသွားပါမယ် okay အဲ Facebook ကညီကလေးကကျတော့အဲတက်နိုင်ဒီမှာကျွန်တော်ဗီဒီယိုအတူတူတင်ပြီးသွားမယ်ပေါ့နော်မရဘူးဆိုလို့ကျွန်တော်စာနဲ့ပဲကျွန်တော်တင်ပြီးသွားပါမယ်โอเคဆိုတော့ထားပါကျွန်တော်တို့ every scene ဒဏ်ရာသွားတာနေပတ်သက်လို့ editor ကပြောထားတာရှိတယ်လက်ရှိမှာဗာလေးဆိုတော့တတော်တဲ့ every scene ပေါ့နော်ဒဏ်ရာပြဿနာကြောင့်ကာလရှိအနာယူရမှာနေပတ်သက်ပြီးတော့ကစားမကိုယ်တိုင်ကစိတ်ပြက်နေတယ်လို့ကျွန်တော်တို့တသိန်းလုံးလည်းစိတ်ပြက်နေကြတယ်ပေါ့ဒါတွေကဘောလုံးမှာဆိုလို့ရှိရင်ဒဏ်ရာပြဿနာဆိုတာကဖြစ်လေဖြစ်ရရှိတဲ့အရာပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီဖြစ်လာတဲ့အရာကကြုံလာပြီဆိုမှခါကျတော့ကျွန်တော်တို့အနေနဲ့အတိုင်းတာတစ်ခုနေဒါတွေကိုရင်ဆိုင်နိုင်ဖို့ကျွန်တော်ကြိုးပမ်းရတော့မှာပေါ့ဆက်ပြီးတော့ပြောပါရစေကျွန်တော်တို့နော်ဒီအကွင့်လေကစားမတယောက်ခွန်နိုင်သေးသလားပေါ့ဗျာဆိုတော့ခွန်နိုင်သေးသလားဆိုတဲ့အခါကျတော့အဲဇန်နဝါရီပြောင်းရွှေ့ဆိုတာကပေါ့နော်လောလောဆယ်မှာကာလကအရန်တူနေပေါ့ဒါအပြင်လက်ရှိက transfer deadline day ပေါ့နော်နောက်ဆုံးအချိန်ကိုလည်းရောက်နေပြီဖြစ်တာကြောင့်လောလောဆယ်မှာအပြောင်းရွှေ့ကိုဖြစ်မြောက်အောင်လုပ်ဖို့ဆိုတော့ကတော်တော်ကြီးကိုခဲရင်နေပေါ့နော်တော်တော်ကြီးကိုခဲရင်နေအဲကျွန်တော်တို့မှာဆိုလို့ရှိရင်ပေါ့နော်ဒီနေရာဒီကွင်းလေအခန်းကဏ္ဍမှာကစားမကောင်းတွေရှိတယ်ပေါ့နော် Everton ရဲ့နေရာကိုဒီပေါ့နော်အသင်းရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်တဲ့ကစားမကွင်းလေကစားမတွေရှိတယ်ပေါ့ဗျာနော်နော် Everton ဟာတိတယ်မလားမထင်ဘူးဆိုတော့နော်ဆရာနီးပြာကြီးနေနေတိတယ်မလားလေးစားသမှုနဲ့နော်ကျွန်တော်တို့ပြောလိုက်အောင်မေးနော် Everton ရဲ့နေရာကိုဖြည့်ဆည်းပေးနိုင်တဲ့ကစားမလက်ရှိ United မှာတယောက်မှမရှိဘူးဆိုတာနီးပြာကြီးအတိဆုံးတိတယ်မလားဒါဒါဟာ press conference ဖြစ်တဲ့အတွက်ဒါသူဒီကြည့်ကောင်းအောင်ဖြေနေရတာသိတယ်မလားဆိုတော့တခြားကစားမားတွေကလည်းပြဟာမင်းက Edison တော့ရည်သွေးမရှိဘူးဆိုလို့ရင်သူတို့လည်းဘယ်ကောင်းမအောင်သိတယ်မလားနော် Fred ကတော့ Edison ညာကိုမကစားနိုင်ဘူးဟုတ်တယ်ဘာညာဆိုဘယ်ကောင်းမအောင်နော်ဆိုတော့ Everton ဟာကတော့သူမယုံကြည်တာကိုပြောနေရတဲ့ဒါပေမဲ့ဒါဟာနီးပြတိုင်းလုပ်တဲ့အရာတိုင်းပါပဲသိတယ်မလားနော်ဆိုတော့ Edison ရဲ့ညာကိုဖြေစည်းပေးပြီးတော့ကစားနိုင်မဲ့သူတွေရှိတယ်လို့သူပြောထားရင်ပဲတကယ်တမ်းကကျွန်တော်အသိမှာဖြေစည်းပေးနိုင်တဲ့ကစားမားတွေမရှိပါဘူးနော်ဆက်ပြီးတော့ကျွန်တော်ပြောသွားရအောင်အဲဆိုတော့ Everton ရဲ့နေရာကိုเนาะဒါအစားထိုးဖို့အတွက်ပေါ့เนาะခဲရင်တဲ့နေထားမှာဘလူးဆက်ပြီးတော့ပေါ့เนาะကျူပန်သွားမလို့ပေါ့ Editor ဟာကတော့ပြောထားတယ်ဒီလောလောဆယ်မှာဆိုလို့ရှိရင်တော့ဒီနေရာကိုအားဖြည့်ကစားနိုင်ဖို့အတွက်ကျွန်တော်တို့ကအမှန်ကန်ကိုပြုပြင်ကျူပန်ရဖို့ရှိတယ်ပေါ့เนาะလောလောဆယ်မှာကျွန်တော်တို့မှာဆိုလို့ရှိရင်လည်းကူနီကိုเนาะကိုပိုင်ဟန်နဲ့ကစားရဲကစားမတွေရှိတယ်ပေါ့เนาะတခြားကစားမတွေဟာဆိုလို့ရှိရင်လည်း Everton လိုမျိုးဓာတ်ရိုက်เนาะဖြည့်ဆည်းပေးနိုင်တာမျိုးမဟုတ်ပြီးမဲ့တူနီတူဟန်နဲ့တူဒီနေရာကိုဖြည့်ဆည်းပေးနိုင်တဲ့ကစားမတွေရှိတယ်ပေါ့เนาะဆိုတဲ့အခါကျတော့ကျွန်တော်တို့အသင်းမှာအရေးပါတဲ့ကစားမတွေရောက်ပေါ့เนาะလွတ်ထားမှာတော့မှန်တယ်ဒါပေမဲ့ဒါကိုကျွန်တော်တို့ဟိုအောင်မြင်မှုမရအောင်မစွမ်းဆောင်နိုင်ဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ဘူးပေါ့ဆက်ပြီးတော့ပြောထားတယ် Everton ကအသင်းထံကို quality ကောင်းနေယူဆောင်ပေးလာတဲ့ကစားမတစ်ယောက်ဆိုတာကျွန်တော်တို့ရှင်းရှင်းလေးလေးမြင်ထားပြီးသားပါပေါ့နော်ဒါပြင်ဒီကစားမဖြစ်သူနဲ့ပတ်သက်ပြီးတော့လေသူ့နေရာဟာနေအစားထိုးဖို့အတွက်တော်တော်ကိုခဲနေတယ်ဆိုတာကျွန်တော်တို့အားလုံးနားလည်ထားပြီးသားဘာလို့လဲဆိုတဲ့အခါကျတော့သူ့အနေနဲ့အသင်းရဲ့ကွင်းလည်းမှာဆိုလို့ရှင်တော်တော်ကိုကျွန်တော်က impact ဖြစ်ထားတယ်ပေါ့နော်ထိရောက်မှုတွေတက်ရောက်မှုတွေပြသထားတဲ့ကစားမတစ်ယောက်ဖြစ်တယ်ပေါ့နော်ဖြစ်တဲ့အတွက်ကြောင့်မှာဆိုပြီးတော့သူတို့ပြောထားတယ်
friend နဲ့ပတ်သက်ပြီးတော့ပြောရတာရှိသေးတယ်။ဆိုတော့ friend နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါပေါ့နော်ဒီဘရာဇီးကွင်းလေအတွဲဖြစ်တဲ့ပေါ့နော် friend နဲ့ Casemiro ဟာတော်တော်ကိုစွန့်ဆောင်ရည်တင်ကြီးတင်ကျွတဲ့ပြဿနာထားတာတွေရှိတယ်ပေါ့။သူတို့နှစ်ယောက်တွဲဖက်ကစားလိုက်တဲ့အနေအထားမျိုးစမှာဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့မြင်ရတယ်ပေါ့နော်။ဘရာဇီးသားတွေဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဘာမှတူတူကြကြပြောစရာမလိုဘူးပေါ့သူတို့ရဲ့အရည်သွေးကပေါ့နော်။ဒါပြင်ဆက်ပြီးတော့ပြောရတယ် friend နဲ့ Casemiro ဟာအတူတွဲကစားတဲ့အခါတိုင်းမှာစွန့်ဆောင်ရည်ကောင်းနေပြသလေးရှိတယ်ပေါ့။ဒါဒီကိုကျွန်တော်တို့အနေနဲ့မြင်ရပြီးသားဖြစ်တယ်ပေါ့နော်။ friend မှာဆိုလို့ရှိရင်လည်းအသင်းအပေါ်မှာကူညီပေးနိုင်မယ်အသင်းကို contribute လုပ်နိုင်မယ်စွမ်းဆောင်ရည်သူ့မှာရှိတယ်ပေါ့နော်အဲ front မှာရှိနေတယ်ပေါ့ဗျာဒါပြင်ကျွန်တော်တို့ Manchester City တင်းနဲ့ပွဲစဉ် Tottenham Hotspur နဲ့ပွဲစဉ်မှာဆိုလို့ရှိရင်သူအတွင်းကိုတွေလည်းတွင်းယူနိုင်ခဲ့တယ်လို့စွမ်းဆောင်ရည်ကောင်းနေလေဝင်လာပြီးတော့ပြသနိုင်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ပြီးသားပဲပေါ့ဒါကြောင့် front ဟာဆိုလို့ရှိရင်အသင်းရဲ့ကွင်းလယ်မှာဆိုလို့ရှင်အကောင်းဆုံးပေါင်းဆက်နိုင်မယ့်ကစားမတစ်ယောက်ဖြစ်တယ်ပေါ့နော်ကက်စမီရိုနဲ့ဖရက်ရဲ့အတွေ့အကြုံကအသင်းပေါ်မှာအများကြီးအကျိုးပြုနိုင်လိမ့်မယ်ပေါ့ဗျာဆက်ပြီးတော့ပြောရတယ်အဲဆိုတော့edit တဟာကပေါ့နော်ကျွန်တော်တို့အနေနဲ့ဒီအတင်းကထွက်ဖို့ရှိသေးလားဆိုတဲ့အခါကျတော့လောလောဆယ်မှာဆိုလို့ရှင်အတင်းကနေထွက်ဖို့အတွက်ကစားမတွေအချင်းချင်းနည်းတယ်ပေါ့တိုးတိုးလေးပဲအငားနဲ့ဆိုလို့ရှင်တော့ပေါ့နော်ထွက်နိုင်ချေရှိတဲ့ကစားမတွေရှိသေးတယ်ဆိုပြီးတော့သူပြောထားတယ်ဆိုတော့အတင်းကအီလန်ငါကတော့အငားသွားမယ်နေထားပါပြဿနာကကျွန်တော်အတင်းကိုကစားမဝင်လာဖို့ကတော်တော်ခဲနေဗျာနော်လက်ရှိ edit တဟာပြောထားပုံရဆိုလို့ရှင်တော့သူကဒီဘယ်လိုပြောမလို့ဆိုတော့ကိုလည်းရှိရှိနေတဲ့ကစားမားတွေကိုလည်းငဲ့ညာပြီးတော့ပြောရတယ်ဆိုတော့နီးပြားတယောက်ကတော့ဟာဟုတ်တယ်ကျုပ်ကတော့လူတယ်เนาะတဲ့ကျုပ်လည်းရှိရှိနေတဲ့ကစားမားတွေနဲ့အဲဒီစင်နီယာကိုမကစားနိုင်ဘူးပါညာပြောလို့ကမရဘူးသိတယ်မလားဒါမျိုးဆိုတဲ့အခါကျတော့เนาะဆက်ပြီးတော့ပေါ့နော်ပြောရတဲ့ Chelsea အသင်းရဲ့အပြောင်းအရွှေ့အသုံးစွဲနေတာနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲပေါ့အဲ့ဒါ error edit တဟာတို့ကပြောပိုင်ခွင့်မရှိဘူးလေเนาะဆိုတော့ editor ကပြောရတယ်ကျွန်တော်တခြား club အသင်းတွေရဲ့ပေါ့နော်အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်မပြောနိုင်ဘူးပေါ့နော်ကို club အသင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ပြောသွားမယ်ကျွန်တော်တို့မှာเนาะ new view ဟာဘိုင်းနေကျွန်တော်တို့မှာရှိတယ်ကျွန်တော်တို့ဘလူပုံစံမျိုးနဲ့ကျွန်တော်တို့အတင်းကိုရှေ့ဆက်သွားခြင်းလေးဆိုတဲ့ပေါ့နော်တိကျတဲ့ရည်မှန်းချက်တွေကျွန်တော်တို့မှာရှိတယ်ပေါ့ဒါဆိုဆိုတဲ့အခါကျတော့ကျွန်တော်တို့ United ကိုနေရာမှန်ကိုပြန်ရောက်အောင်အရင်လိုမျိုးသိတယ်မလားအောင်မြင်တဲ့ကလတီတစ်ခုပြအောင်ပြန်လုပ်ဖို့အတွက်ကျွန်တော်တို့မှာဒီပေါ့နော်ဒီမှန်ကန်တဲ့နီးစနစ်တွေနီးပြူတာတွေရှိနေတာအကြောင်းပေါ့နော်ကိုအတင်းရဲ့ယုံကြည်ချက်ပုံမှာပဲရှိတယ်ဒီများအတင်းအကြောင်းကျွန်တော်တို့အများကြီးပြောမှာမဟုတ်ဘူးပေါ့နော်လက်ရှိလို့တဲ့အတင်းရဲ့ပုံစံကကျွန်တော်တို့မှန်ကန်တဲ့เนาะလမ်းကြောင်းပေါ်မှာသွားနေတယ်လို့ကျွန်တော်ယုံကြည်ထားလို့ရတယ်ပေါ့เนาะဒါပြင်ကျွန်တော်တို့လက်ရှိရှိနေတဲ့ကလပ်တင်းရဲ့ပေါ့เนาะငွေကြေးပိုင်းဆိုင်ရာခက်ခဲတွေနဲ့ဆိုလို့ရှိရင်လည်းအသင်းဟာအတိုင်းအတာတစ်ခုတည်းတူတူအောင်လှုပ်ဆောင်ထားနိုင်ပေါ့เนาะဆိုတော့အဲဆိုတော့เนาะဆိုတော့ကျွန်တော်တို့ဒီယာဒီစကလေးကပေါ့เนาะကျွန်တော်တို့နေတဲ့ဒါတက်တမတ်ထဲဆိုသလိုပေါ့เนาะနီးစနစ်မှန်ကန်မှုတွေနဲ့ပဲကျွန်တော်တို့ဆက်ပြီးတော့သွားခဲ့တယ်ဒါတွေဟာအသင်းအနေနဲ့လက်ရှိလောတင်မှာတူတက်မှုတွေကိုပြသနေရတဲ့အကြောင်းရင်းပဲပေါ့ကျွန်တော်တို့ကလက်ရှိလောတင်မှာဆိုလို့ရှိရင်အသင်းကိုကျွန်တော်နေတဲ့ကိုရီအကူနီကိုဟန်နဲ့အတူပေါ့နော်ဖွံ့ဖြိုးတိုးတက်အောင်လုပ်နေတယ်ပေါ့ဗျာပို့ပြီးတော့တိုးတက်မှုတွေရှိအောင်လုပ်နေတဲ့အသင်းဖြစ်တယ်ဆိုပြီးတော့ပြောထားတယ်ဆိုတော့เนาะဒီလိုလှုပ်ဆောင်မှုတွေဟာဆိုလို့ရှိရင်ကျွန်တော်တို့ကလေးအသင်းလက်ရှိရရှိနေတဲ့ရလက်တွေပေါ်မှာမူတည်ပြီးတော့မြင်နိုင်တယ်ပေါ့အသင်းကရလက်တွေတော်တော်ကောင်းနေတာကိုကျွန်တော်တို့တွေ့ရင်အသင်းမှာတိုးတက်မှုတွေနေတိုင်းနေ့စဉ်ဆိုလို့ရှိနေတယ်ဆိုတာကျွန်တော်တို့သိနိုင်တယ်ပေါ့ဗျာဒါကတော့ပြောထားတယ်เนาะဆိုတော့ One Visa ကနဲ့ဆက်ပြီးတော့ပြောထားတယ်ဆိုတော့ပေါ့နော်အဲဝမ်ဘီစာကနဲ့ပတ်သက်ပြီးတော့ပေါ့နော်သူဟာမကြာခဏဆိုသလိုဒဏ်ရာပြေတနာတွေအဖျားယောဂါတွေယာတိအစမှရှိခဲ့တယ်ပေါ့ဒါပေမဲ့လောတင်မှာဆိုလို့ရှင်သူ့အနေနဲ့ဒဏ်ရာပြေတနာပြန်ကောင်းလာတဲ့နေသားမျိုးတွေမှာဆိုလို့ရှင်စွန့်ဆောင်ရင်ကောင်းနေတတော်ကိုပြသနိုင်နေပြီပေါ့နော်ဒါပြင်သူ့အနေနဲ့ပွဲကစားကွင်းကြီးလည်းပြန်ရလာပြီဖြစ်တယ်လို့သူကနော်နေရာတွေလည်းလူယူနိုင်နေပြီဖြစ်တဲ့အတွက်ဝမ်ဘီစာကရဲ့တူးတက်မှုတွေဟာတကယ်ကိုကျေနပ်စရာပါပေါ့နော်ဆိုတော့ပြောထားတယ်ဗျာနောက်ပြီးလို့ရှင်ဗဲကောက်စ်နဲ့ပတ်သက်ပြီးတော့ပြောထားတယ်အဲဆိုတော့နော်ပထမအဦးဆုံးပွဲစဉ်ပွဲထွက်ခင်ကလေးကဗဲကောက်စ်ကတော်တော်လေးအသင်းအတွက်နော်ကစားပုံကောင်းအောင်စွန့်ဆောင်နိုင်ခဲ့တာပါဗောနော်ကျွန်တော်သူ့စီကမျှော်လင့်ထားတဲ့အတိုင်းကိုပဲဗဲကောက်စ်ကရအောင်စွန့်ဆောင်ပြီးနိုင်တယ်ဆိုတော့သူပို့ပြီးတော့ပွဲကစားချိန်ကြီးရလေသူ့စီကကျွန်တော်တို့မျှော်လင့်ထားတာတွေပို့ပြီးတော့ဗောနော်ကျွန်တော်အသင်းမှာမြင်ရလေပဲဖြစ်မှာပါဗောဗျာဆိုတော့ကျွန်တော်တို့နေခြုံပြောရမယ်ဆိုလို့ရှင်တော့နော်ဝဲကောင်းနဲ့ပတ်သက်လို့ကလည်းလက်ရှိမှာကတိတ်ချူချာပြောစရာမလိုဘူးဝမ်ဘီစာကနဲ့လည်းပတ်သက်ပြီးတော့ပြောစရာမလိုဘူးကျွန်တော်တို့အရစ်တန်ဟာဘာကတော့လက်ရှိတော့ဒီမှာအတင်းကွင်းလင်ကစားမတယောက်မရဘူးဆိုလို့ကျွန်တော်တိုင်ပတ်သွားနေတဲ့အနေထားပါဆိုတော့တခြားအကြောင်းအရာတွေကျွန်တော်အများကြီးမရှိခဲ့ဘူးဒါက press conference မှာရခဲ့တဲ့အကြောင်းအရာလေးတွေကကျွန်တော်တို့ပြည်သက်တွေစိတ်ဝင်စားနိုင်မဲ့တကယ်ပြောတင်ပြောထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်တင်ဆက်ပေးလာတာဆိုတော့ကျွန်တော်တို့ဗောနောကျွန်တော်စိတ်ချပါကျွန်တော်မအိပ်ဘူးနော်မအိပ်ဘူးဆရာသမားတွေနော်ဆိုတော့ဒီ transfer ဗောနောသူတို့စီမပိတ်ခင်ကျွန်တော်တို့ဒီ၄နာရီ၅နာရီလောက်ထိကိုကျွန်တော်နေသွားမယ်နေပြီးတော့ကျွန်တော် update တွေတွေကို shorts video တွေနဲ့ကျွန်တော်တင်ပေးသွားမယ်တကယ်လုံးဝ big news ဆိုလို့ရှိရင်တော့၅မိနစ် video တော့ကျွန်တော်ရအောင်လုပ်ပေးသွားမယ်ဒီရမလားเนาะဆိုတော့တင်းအပိုင်းစားလေးတွေဆိုလို့ကျွန်တော် YouTube ကအေး community tab မှာကကျွန်တော်တို့ကဒီပေါ့เนาะဒီစာနဲ့တင်းတင်မှုကမဖြစ်ဟိုဒါ imminent ခဲနေဗျာဒီလားဆိုတော့ကျွန်တော် short video လေးတွေနဲ့ကျွန်တော်တင်ပေးသွားမယ်အဲ့ဒီ short video လေးတွေကိုဒါကျွန်တော်တို့အနေနဲ့ပေါ့เนาะဒီအမြဲတမ်းသတိထားပြီးကိုကျွန်တော်မျှော်လင့်ပါတယ်ဒီနေ့ညနောက်ဆုံးဆိုတဲ့အခါကျတော့မတင်မှတ်တာတွေလည်းဖြစ်လာနိုင်နေပေါ့เนาะလောလောဆယ်မှာလည်းအတင်းရဲ့ဘက်က Telegraph တို့ဘာတို့ရဲ့ဖော်ပြပုံညာဆိုလို့ရှိရင်ကစားမခေါ်ဖို့အတွက်အမှန်ကန်ပေါ့เนาะကျွန်တော်ဘာဒီဥရောပအတင်းကြီးတွေထံကိုချိတ်ဆက်နေတာမျိုးတွေရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့เนาะအဲ့ဒါလေးတွေကိုကျွန်တော်တို့
ပြင်ပေးသွားပါမယ်ဆိုတော့ဒါကြောင့်ပေါ့နော်ညီကလေးနေနဲ့ subscribe လုပ်ပြီးတော့ကျွန်တော်တို့ channel ကို notification bell ကိုဖွင့်ထားလိုက်ပါဒါမှသာလျှင် video အသစ် shorts တွေပါတက်လာတဲ့ညီကလေးသိရမှာဆိုတော့ကျေးဇူးများတင်ပါတယ်ကျွန်တော်တို့ shorts ဒီမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ